ီတရေရေနဲ့ကြုံတွေ့ရတာမရှိဘူးညီမmiss wall ပြိုင်တည်းရေ miss wall ပြိုင်တော့ညီမတို့အဲ့ဒီတငယ်ချင်းတွေအကုန်လုံးပေါ့နော် shrimp တစ်ခုထွက်တဲ့အချိန်မှာတထေကျွန်းကော့တောင်ကတထေကျွန်းအဲ့မှာအဲ့ဒီ hotel grand royal hotel ဆိုလားပဲဟုတ်မယ်ထင်တယ်မမှတ်မိတော့အဲ့ဒီ hotel မှာတထေကျွန်းက hotel မှာပေါ့နော်တရေချောက်တာလားပါလို့ hotel ရဲ့အကြီးဆိုတော့ရှိရောလဲရှိမှာပေါ့ဆိုတော့ဖျားတွေလည်းမရှိဘူးအိမ်တောင်အိမ်ဆောင်နဲ့တည်းလည်းမရှိဘူးဆိုတော့တရေဆိုတော့နေရာတိုင်းမှာရှိရယ်ပေါ့နော်သူတို့နေစရာမရှိအဲ့လိုမျိုးတွေ့ကပ်ပြီးတော့နေကြတာဆိုတော့အဲ့ဒီမှာဟိုဟာတငယ်ချင်းတွေကပြောတယ်ညီမတို့အဲ့ဒီမှာညီမတို့အဲ့ညီမတို့တစ်ခုခုလောက်ရတော့မယ် activities တွေလောက်ရတော့မယ်ဆိုလို့ရှိရင်ညီမတို့အကုန် miss တွေအကုန်လုံးအယောက်20လုံးမနက်2နာရီထားရတယ် make up ထလိုရတာပေါ့နော်အဲ့လိုရိုက်ကူးရေးတွေလည်းရှိရဆိုတော့မနက်2နာရီထားရတဲ့အခါမှာဟိုညဆိုလို့ရှိရင်10နာရီလောက်မှအိပ်ဖြစ်တယ်ညီမတို့ပြီးအလုပ်တွေပြီးရပါဆိုတော့အဲ့မှာအကုန်လုံးကမနက်2နာရီထဖို့မိတ်ကပ်လူဖို့အတွက် breakfast ထစားရတယ်ပေါ့နော်အဲ့ဒီအချိန်မှာညီမကအဲ့မှာအဲ့ breakfast စားနေပြီ breakfast အခန်းထဲမှာ breakfast စားနေတဲ့အချိန်မှာအဲ့ကောင်မလေးနှစ်ယောက်ကတငယ်ချင်းနေပေါ့နော်ညီမလေးတစ်ယောက်ကနေပြီးဝင်လာပြီးတော့မချူတယ်မချူအခုလေးနေအပေါ်မှာပေါ့နော်စမီးဖားလိုက်နေတွေ့ခဲ့အမကခက်တီတီပေါ့နော်ခက်တီတီသူမျိုးနှုတ်ဆက်သွားဟိုဘက်ကိုလှမ်းကွေသွားပြီးတော့အဲ့လိုပဲခေါင်းဝင်ကြီးအဲ့လိုဖဖကြီးပဲဝတ်ထားဆိုတော့ဟိုဆဲလို့မဟုတ်ပါဘူးလို့ငါဒီမှာရောက်နေကြားလာပြီငါသမင်းစားနေကြာလာပြီပေါ့နော်ဆိုတော့ကိုတော်နည်းနည်းအဲ့ဟိုအကြောင်းဟာအဲမဟုတ်ပါဘူးပေါ့နော်နင်းလျှောက်ပြောနေရမယ်ဖြစ်မှာဆိုအာသမင်းဆက်စားနာမဟုတ်ဘူးလို့ညီမလေးလို့အမကဒီမှာရောက်နေကြာပြီဆိုသမင်းဆက်စားနောက်တစ်ယောက်ကထပ်ဝင်လာထပ်ဝင်လာတဲ့ချို့မချူတဲ့အမကအခုလေးဓာတ်လေကားတဲ့မာတဲ့တွေ့ရတဲ့ထပ်လို့အမလို့လမ်းခေါ်တဲ့ဟာအမကသမီးလို့မျက်စောင်းထိုးပြီးရောဟိုကလည်းဟဲ့မဟုတ်ပါဘူးလို့ငါဒီမှာရောက်ခုနကလေ9 region ကအဲ့လိုလာပြောရအခုလည်းနေအဲ့လိုပြောပြန်ပြီဆိုအဲ့မှာတကောကတော်လက်အောင်ဘာလို့ဆိုငါ့ရဲ့ပုံမှန်တရားယူဘာလို့ယူထားရလဲပေါ့နော် तू ကအဲ့လိုဆိုဆိုသူတို့တွေကလက်နေကြခုအလကားနေလာအဲ့လိုတခါတော့ကြုံဘူးဒါပေမဲ့ကိုကြုံတာမဟုတ်သူတို့ကြုံတာပေါ့ဟုတ်ตาตุงยาเอาပြောတာကိုလည်းဘယ်လိုထုတ်မရလဲအခုချိန်นี้မစင်းစားရသည်တကားမှလည်းအချောက်မခံရဘူးဆိုတော့ဒီကလေး6ခံရပဲဆိုလို့ရှိရင်တော့ဟိုအဲ့လိုမျိုးပေါ့နော်တနေ့ရအောင်ထွက်ပြေးရင်ပြေးမှာပေါ့ကိုဟိုတယောက်တည်းရှိနေတဲ့အချိန်မှာဆိုလို့ရှိရင်အဲ့လိုကြက်သိမ်းဝင်းကြီးနေထိုင်ညီမအဲ့ဟိုဟာအဲ့ Miss Golden Lamp ပြိုင်တော့ပဲအဲ့လိုပဲညီမတို့ဟိုပကံဘက်ကိုသွားပြီးတော့အဲ့မှာဆေးရုံမှာညီမတို့တဲရတာဟိုညီမတို့အဒီပရဟိတအလုပ်သွားလုပ်မယ်ဆိုပြီးအဖွဲလိုက်ရေးဆေးရုံမှာတဲရတဲ့အချိန်မှာညီမဟိုပြိုင်ပွဲအတွက်အဲ့ဟိုဟာเสียอ่ะไอ้มาญาติญาติเรา12นาย10นาย10นายคว้าปอนเนาะญาติเราเปลี่ยนมวยด้วยบาให้โลอัดเลยสรุปตัวญาติနိုင်ငံนี่มามิสเนี่ยบลูเปลี่ยนเลยสรุปทีวีดิปะได้เสียเนี่ยตื่นไปเลยปอนเนาะโหโลอัดตาดิตื่นไปไอ้เฉยมาโหญาติสขွင့်หนองပြီးတော့เสียอ่ะโลตะเมียโหอดิษฐานวินเนี่ยสรุปตะเมียอคันเปลี่ยนပြီးတော့ขณะไอ้โลปอนเนาะโหปะทันตั้วยกไล่เอามั้ยตั้วยกไล่เอามั้ยสรุปไอ้มาอคันเปลี่ยนပြီးတော့ไอ้ปะทันยกတော့อคันเนี่ยมากูอ่ะตะหยอกแท้ตะหยอกแท้สรุปပြီးတော့เซยုံนี่อ่ะแล้วဖြစ်တော့จ้ะတော့ไอ้อคันเนี่ยมาဘယ်သူမှလည်းမရှိဘူးเสียรอดละโฮบะโฮบะอวยมาสรอกกูเตี่ยวแท้มาปะทั้นยนต์เนี่ยเฉยมากูหน้ามาตรุลาถ่ายณีจ่าแท้เนี่ยกูเตี่ยวอะฉิรุผิดแท้ๆทีละมาเตี่ยวๆกูหน้าผัดตัวได้ผิดๆเตี่ยวๆกูหน้ามาฉิณีเลยสรุษิงอ่ะจัดเต็งเนี่ยตะบิ๊บๆละถ่าละไอ้ลูกบ่เนาะญาติมาปะทั้นยนต์เนี่ยเฉยมาไอ้ลูกไอ้จัดเต็งนี่ถ่าละพี่แล้วทุกข์เว้ยตรุฉิณีแต่แม้งายุ่เสียชีอ่ะเปลี่ยนยุ่ณีบ่มั้ยสรุปี้อ่ะปี้อ่ะแท้เนี่ยปะทั้นแล้วยุ่พี่อ่ะอเหมวยพี่แล้วแท้เนี่ยไอ้ลูกบ่เนาะเตี่ยวแท้ฉิณีเนาะกูနေတော့နေလိုက်တယ်ဒါပေမဲ့သူတို့ကိုတော့မနှောက်ရှက်ရင်တော့ကိုအဲ့လောက်ကြီးဘာမှမဖြစ်ဘူးဒါပေမဲ့ကြောက်စိတ်ကတော့ရှိလူတိုင်းမှာရှိရပေါ့နော်ဘာဖြစ်မလဲဘာဖြစ်မလဲသူတို့ငါ့ကိုဘာလုပ်မလဲဆိုတာတော့ကြောက်စိတ်ရှိရရှိဘူးကိုရစိတ်ကြောက်လားဆိုတော့ဟိုကောင်းတာပဲဖြစ်ဆိုးတာပဲဖြစ်ပေါ့နော်ညီမတစ်ခုခုဖြစ်တော့မယ်ဆိုလို့ရှိရင်ကြိုပြီးတော့သတိပေးပြီးတော့ညီမကဟိုကိုရဲ့ယုံကြည်မှုနဲ့ကိုပေါ့နော်ဒါဟိုရှိချင်မှလည်းရှိမယ်ဟုတ်ချင်မှလည်းဟုတ်မယ်ဒါကိုယ့်ရဲ့ယုံကြည်မှုအနေနဲ့ညီမကျတော့ကလားကြီးစိတ်ဝင်စားတယ်ဆိုတော့ကလားအဝတ်စားတယ်ပေါ့နော်ဘာလို့စိတ်ဝင်စားတယ်ဆိုတော့ပြီးတော့ကလားကကြီးလည်းညီမအရင်ကြိုက်တယ်ဆိုတော့ညီမအမေကညီမကိုကလားဖះအကြောင်းကတတောင်းတာသူကကျတော့ဟိုအကိုနှစ်ယောက်မွေးတာဟိုအကိုနှစ်ယောက်မွေးတော့ကျတော့သူကယောက်ျားလေးနှစ်ယောက်မွေးတော့တမီးမင်းကလေးလိုချင်တယ်လိုချင်တော့ကျကလားဖះအကြောင်းကတောင်းတော့ကြညီမကိုရတာပေါ့နော်ဟိုပြီးတော့ကျတော့ညီမကအဲ့လိုဆရာသမားကြီးကပြောတယ်ညီမအဆောင်နေရှိရပေါ့နော်ဟိုအခုညီမတနေရသွားလို့ရှိရင်ညီမအနောက်မှာညီမအမတွေပါတယ်အခုအမကိုထိုင်နေတော့ညီမအနောက်မှာရှိတယ်အဲ့လိုပေါ့နော်ဟိုညီမအဲ့ဆရာတယောက်ရှိသွားတော့ငါဆိုလို့ရှိရင်သူကအဲ့ဆရာကျတော့ကိုတော်ကြီးကအဲ့လိုဝင်ပူးပြီးပြောတာဆိုတော့နင်ကကလားနကားတဲ့နင်အနောက်မှာတယ်နင်အမတွေနင်အမေတွေလည်းပါတယ်လက်တွေကလည်းအများကြီးပဲအဲ့လိုဟိုညီမဟိုဖခင်ကြောင့်အဲ့ကာလီမမေတော်ရဲ့ညီမလို့တော့ပြောတယ်ပေါ့နော်ဆရာကြီးကအဲ့ဒါဟိုဆရာတယောက်တည်းမဟုတ်ဘူးတွေ့ရဲ့ဆရာတိုင်းကအဲ့လိုမျိုးပြောတယ်ဆိုတော့ကိုလဲဟိုယုံကြည်ရမလို့လို့ပါလို့ပေါ့နော်ဒါပေမဲ့ညီမရှုံတယ်ဆိုတော့ညီမအမတွေရှိရလို့ညီမထင်တယ်ညီမစိတ်ထဲမှာပေါ့နော်
ဟုတ်စိတ်ထဲမှာထင်တယ်ပြီးတော့အဲ့လိုအမကြီးကတခုခုဖြစ်တော့မယ်ဆိုညီမကိုဆောက်ရှောက်တယ်ဟိုတခါတော့ဆိုလို့ရှိရင်ညီမကားမောင်းတယ်ကားမောင်းတာမီးပွိုင်ရနေနေတယ်မီးပွိုင်နေတဲ့ဟာဖြတ်ဖြတ်ပြီးကူးတာညီမလည်းအဖြတ်ဟိုဟိုဘက်စိမ်းတဲ့ဘက်ကလည်းလုံးဝတိုက်စီသမားကလုံးဝအဖြတ်ညီမကနည်းနည်းလေးနည်းနည်းလေးအဲ့ဒါဟိုအမန့်ညီမမှားတယ်လေမှားတာလုံးဝတိုက်တော့မဒိန်းဆိုပြီးတိုက်တော့မဆိုတော့လုံးဝကတိလေးပဲလွတ်သွားအဲ့လိုမျိုးလေးပေါ့နော်ဟိုတခုခုဆိုအန်ရရဲ့ဂျုံလိုက်ဆိုအမကအမြင်ညီမကိုဆောက်ရှောက်တယ်လို့ညီမထင်တယ်အာပြီးတော့ဟိုညီမကဒီ2015တော့အဲ့ miss ရတော့လည်းအဲ့လိုပဲညီမတခုခုကောင်းလာဖြစ်တော့မယ်ဆိုအမကအိမ်မက်ပေးရဟိုညီမအိမ်မက်ဆုံရ2013ကအိမ်မက်ဆုံရပြိုင်နေလေအိမ်မက်ဆုံရပြိုင်နေအဲ့မှာလည်းညီမဟိုဆူရတယ်ဆူရပြီးတော့ညီမဘာဆက်လုပ်ရမလဲမသိချင်းမက်ဆက်ဆူရမလား quality ဥကလည်းဆောင်ချင်တယ်ဆိုအဲ့တော့ဆို miss တည်းအရန် miss ရ miss ခစ်ဖြစ်နေတာပေါ့နော်အဲ့တော့ညီမတို့ခင်တော့အစထင်တယ် miss ကဟိုနန်းခင်စီရတော့ပါဘူးပြီးတော့ညီမတို့လေငွေတွေဝင်ပြိုင်တာလိုက်ပြီးလိုက်ပြိုင်တာအိမ်မက်ဆုံရပြီးတော့အဲ့ miss ဝဲပြိုင်မယ်ဆိုပြီးစိတ်ကူးလုံးရှိသေးတယ်ပေါ့နော်ဖောင်နေဘလူတင်ရမလဲဆိုတာလည်းကိုမသိဘူးပြီးတော့အဲ့လောက်ကြီးလဲ Facebook ကမတွင်ကျဲသေးဘူးကိုယ်တွေလည်းမသုံးတတ်သေးဘူးဆိုတော့အဲ့နဲ့ပြိုင်ပွဲတစ်ပွဲကိုအဲ့လိုမျိုးဝင်ပြိုင်မယ်ဆိုပြီးစိတ်ကူးလုံးရှိသေးရဲ့နောက်တစ်ရက်လဲကြောင်အိမ်မက်မတ်တာဟိုညီမက crown ရတယ်အဲ့ဒါ crown လေးကအဝိုင်းလေးတဲ့တကယ်လဲ crown အဝိုင်းလေးရညီမလိုချင်တာကြတော့စုကတခုညီမတို့ miss golden ကဟိုစုက9ယောက်ပေးရလေ miss 9ယောက်ပေးရအဲ့မှာညီမက super လိုချင်တာဒါပေမဲ့ညီမရတာကြောင် crown အဝိုင်းအိမ်မက်မတ်တဲ့အတွက်ညီမ face of beauty ပဲရ crown အဝိုင်းညီမမက်တဲ့အဲ့မိန်းမကြီးတယောက်ကညီမကို crown ဆောင်းပေးရဆိုအဲ့အတိုင်းကိုမက်တာ final night မှာလဲလုံးဝအဲ့ဒီပုံစံအတိုင်းပဲအဲ့လိုပေါ့နော်ဟိုအိမ်မက်တွေအဲ့လိုမျိုးကြိုကိုတကယ်ဖြစ်တော့မယ်ဆိုလို့ရှင်ကြိုပြီးတော့အမတွေရတတိပေးဟိုဒါမလုံးလဲဆိုလို့ရှင်လဲအဲ့လိုမလုံးရအောင်သူတို့မကြိုက်အဲ့လိုမျိုးညီမရဲ့ယုံကြည်မှုကိုကိုရင်ကြုံလာခဲ့မယ်ဆိုလို့ရှင်အဲ့ညီမဟိုညီမဖះတရားတွေလုပ်တယ်ဗောနော်ဖះတွေတက်တယ်ညီမပဋ္ဌာန်းတွေရတပည့်တွေစိတ်တယ်ဆိုလို့ရှင်ဟိုတခါတလေကြရင်ဟိုအမျှဟိုကိုလုတ်တဲ့ကုသိုလ်ကောင်းမှုအမျှမဝေလိုက်တာရှိရယ်အမျှမဝေလိုက်တာရှိလို့ရှိရင်သူကအိမ်မက်ထဲမှာလာပြီးတော့ကိုအဲ့လိုမျိုးဟိုဘသူပဲဝါမန်းတော့မသိဘူးဗောနော်ဟိုအများကြီးပဲအဲ့လိုကို၆တာတွေပါပြီးတော့အဲ့လိုအိမ်မက်ထဲမှာဗောနော်၆တယ်ဟိုအဲ့လိုခွေတခါကြရင်ခွေမဲကြီးတွေကြိုက်တာတွေပါအဲ့လိုအိမ်မက်မတ်တက်တယ်ဗောနော်အဲ့ဒါသူကအမျှတန်းလိုချင်လို့တယ်လို့ဆရာသမားတွေကမေးကြည့်ရောဗောနော်ပြောတယ်အမျှတန်းလိုချင်လို့တောင်းတာတဲ့ပြီးတော့ညီမအိမ်မက်မတ်လို့ရှိရင်အိမ်မက်တွေကတကယ်မှန်တက်တယ်ဗောနော်ပြန်တော့တိတ်မကြအောင်တလားနာတော့တကယ်ဖြစ်တာအဲ့လိုမျိုးဖြစ်တတ်တယ်ဟုတ်